ငါဒါလေးလုံးလိုက်လို့မှားသွားရင်ဘယ်လိုလုပ်မလဲဒါလေးမှားသွားလို့အမေကဆိုရင်ဘယ်လိုလုပ်မလဲဒါလေးမှားလို့ရှုံးသွားရင်ဘယ်လိုလုပ်မလဲစသဖြင့်ဒါလေးမှားသွားရင်ဆိုပြီးကျမတို့များစုကအမားတွေကိုကြောက်ကြတယ်အဲ့တော့ဟုတ်တယ်အမားဆိုတာကမမရဲ့အကောင်းဆုံးပဲဒါပေမဲ့ကျမတို့ကလူသားတွေဖြစ်တဲ့အတွက်အမားနဲ့မကင်းဘူးလူတိုင်းကအမားလုပ်တယ်ဒါပေမဲ့အမှနှစ်မျိုးကွဲသွားတာအမားကိုလုပ်ပြီးတော့ lesson မယူတတ်တဲ့သူနဲ့အမားကိုလုပ်ပြီး lesson ယူတတ်တဲ့သူကသာသူ့ရဲ့တိုးတက်မှုကမတူတော့တာဖြစ်တယ်အဲ့တော့ကိုကအမားတစ်ခုလုပ်လိုက်ပြီးသွားရင်ဒါဘာကြောင့်မှားတာလဲဒီလိုမမအောင်ဘယ်လိုလုပ်ကြမလဲဒီသင်ခန်းစာကဘာငါ့ကိုသင်ပေးချင်တာလဲစသဖြင့်ကျမတို့ကတည်တည်ချာချာသင်ယူလိုက်မယ်ပြီးရင်နောက်တစ်ခါဒီလိုအမှားမျိုးထပ်မဖြစ်တော့အောင်လုပ်မယ်ဒါဆိုရင်ကျမတို့ကအဲ့ဒါကအမှားမဟုတ်တော့ကျမတို့သင်ပေးတဲ့ lesson ဖြစ်သွားတယ်ဒါပေမဲ့တချို့ကမှားတယ်မှားပြီးရင်လည်းသင်ခန်းစာမျိုးပဲဒီကနေ့ထားလိုက်တယ်မှားတယ်ငိုတယ်ယူတယ်ပြီးရင်ဆက်မှားတယ်အဲ့လိုမျိုးနဲ့မှမှားကြောက်သွားတာဖြစ်တတ်ကြတယ်အဲ့တော့အမားကလူတိုင်းမှာရှိရဆိုတာအားလုံးသိပြီးသားဖြစ်တယ်ဒါပေမဲ့ကိုကအဲ့ဒီအမားကိုဘယ်လိုမျိုးသင်ခန်းစာယူမှလဲအဲ့ဖြစ်လိုက်တဲ့အမားကကိုဘာသင်ပေးခြင်းတွေရလဲဆိုတော့ကျွန်မဒီနေ့ကနေမြင်အောင်ကြည့်စေချင်ပါတယ်အဲ့လိုကြည့်တဲ့အချိန်မှာလဲလွယ်လားဆိုတော့ချက်ချင်းမလွယ်ဘူးကျွန်မကိုယ်တိုင်လည်းမနစ်ကအမားတစ်ခုလုပ်ဘူးတဲ့ဒါကိုကအဆင်ပြေမဲ့ထင်လို့လုပ်လိုက်တာဒါပေမဲ့မပြေသွားဘူးအဲ့ဒီအမားကနေကျွန်မသင်ခန်းစာယူဖို့အတွက်အချိန်တော်တော်ကြာတယ်အဲ့ဒီကိစ္စမှာပဲလှုပ်လိုက်မိတယ်နဲ့ဖြစ်နေတာဒါပေမဲ့အဲ့ဒီကနေလိုချင်တဲ့ကျမတို့ကကိစ္စတစ်ခုရဲ့စီးကြောင်းကိုဖျက်ဖို့အတွက်ဆိုရင်အဲ့ဒီကိစ္စတစ်ခုလေးကနေလိုချင်တဲ့သင်ခန်းစာကိုကောက်ယူလိုက်မှအဲ့စီးကြောင်းကပြတ်ပါအဲ့လိုမှမဟုတ်ရင်တစ်နှစ်လည်းမပြတ်ဘူးနှစ်နှစ်လည်းမပြတ်ဘူးသုံးနှစ်လည်းမပြတ်အဲ့လိုမျိုးသွားနေမှာဖြစ်တယ်ကိုအဲ့ဒီမှားလိုက်တဲ့အမစီကဘာယူလိုက်လဲ just you like and then အဲ့ဒီကိစ္စပြတ်သွားလိမ့်မယ်ပြီးတော့မှကျွန်တော်ဆက်သွားလို့ရတာနှုတ်မဆိုရင်တိုက်ဆိုင်ထဲမှာအဲ့ဒီစီးကြောင်းထဲမှာအဲ့လိုမျိုးဖြစ်နေမှာဖြစ်တယ်ဆိုတော့အမားလောက်ရမှာမကြောက်ပါနဲ့အမားကနေကိုဘာသင်ယူရမလဲဆိုတာကိုက awareness ရှိနေကြည့်နေဖို့လိုပါတယ်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုအနေနဲ့အမားလုံးမှာကြောက်မိပြီးမလုပ်ဖြစ်တဲ့အရာတွေရှိရင်ဗာလဲဆိုအောက်မှာ comment လေးမှတ်ခဲ့ပြပါအောင်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ coach တော့ပါ